อาตนาดอ2582ปีกอสะตะกะฤต1384ปีกอสะตะกะฤต2284ปีกอดุลาปีจ่อ4ปีนะท่องนะเสร็จตะคุนี้สนวาริละ31ปีตะเนนฤนี้ยังกุมยุนะเพ็ดตอมีบะมะอูอมุทาฤ ဒုတိယဘုဇ္ဇကြီးရန်အောင်ကြီးတော်ဖြူဝင်းမော်သမီမပပတ်ထက်တပူကြီးဝဏရန်အောင်ဒေါက်တာကျော်စောလင်းမိသားစုတို့ဤဓမ္မပူဇာအထုဓမ္မတပင်အခန္ဓာ၌ဟောကြားအပ်တော်ရှင်သာရိပုတ္တရာဤအနုဘရဓမ္မဝိပဿနာ အပိုင်းခွန်တရားဒေသနာတော်ဆံလေးပါးဝင်စားပြီးတော့ရူပါဝဆရဆံလေးပါးပထမဇံဒုတိယဇံတတိယဇံစတုထဇံလို့ဆံလေးပါးဝင်စားပြီးတဲ့နောက်မှာအဲ့ဒီဇံနှစ်မှာပါတဲ့ တရားတွေကိုဝိပဿနာရှုပြီးအနုပဒဝိပဿနာတရားရှုပွားဖို့ရှင်းပြပြီးတော့ပထမဇံဒုတိယဇံတတိယဇံသုတ္တဇံဆိုတဲ့ရူပါဝဆရဇံတွေရရှိပြီးတဲ့နောက်မှာအရူပဇံ၄ပါးဆိုရှိသေးတယ် ရူပဝဆရဇံက၄ပါးအရူပဝဆရဇံက၄ပါးပေါင်းလိုက်လို့ရှိရင်ဒါကိုသမဘတ်၈ပါးလို့လဲခေါ်တယ်ရူပဝဆရဇံမရဘဲနဲ့အရူပဝဆရဇံကိုတက်လို့မရဘူးသူအစဉ်တိုင်းသွားတာရူပဝဆရဇံက၄ဆင့်ရှိတယ်အရူပဝဆရဇံက၄ဆင့်ရှိတယ် ရူပဝဆရဇံတုံကတော့ဆိုင်အင်္ဂါတွေကိုကြော်ပြီးတော့အစစ်မြင့်သွားတာဖြစ်တယ်ဆိုင်အင်္ဂါကိုအလုံးသိတဲ့အတိုင်းဝိတက်ကဝိစာရပီတိဒုက္ခဧကကတာဒီစကလုံးတွေကတော့ အဘိဓမ္မာဝေါဟာရရေဆိုတော့သူတိုင်းပဲမှတ်ပြီးတော့နားလည်အောင်ကြိုးစားအောင်နော်လူရည်တဏ္ဍာမဘယ်လိုဖြစ်တုံးဆိုဝိတက်ကဆိုတာစိတ်ကိုအာယုံမမှာတင့်ပေးတာဟောမလို့ပြောရင်စိတ်ကူးတယ်တွေးတယ်အဲ့ဒါဝိတက်ရဲ့သဘောပဲကြံစည်တယ်အာယုံနဲ့စိတ်နဲ့ ရှိဝဲပြီးတော့နေတာဒါဝိสารရဲ့သဘောပီတိဆိုတာတော့နားလည်ကြပါတယ်ပီတိဖြစ်နေတယ်ဆိုတာသိတာဒုက္ခဆိုတာလည်းနားလည်ဧကကတာဆိုတော့အာယုန်တစ်ခုတည်းပုံမှာစိတ်တည်းကငြိမ်နေတာကိုဧကကတာလို့ခေါ်တယ်ဆံနဲ့ပတ်သက်လာလို့ရှိရင်အဲ့ဒီတရား၅မျိုးဆံငါဒီ၅ခုပေါင်းထားတဲ့အစုကို ဆန်လို့ခေါ်တယ်။စာနာဆန်ဆန်ဆိုဒီမှာဒီ၅ခုညီညီမျှမျှဖြစ်ပေါ်နေခြင်းကိုဆန်လို့ခေါ်တာเนาะအနည်းဆုံး၅ခုပေါ့ပထမဇံက၅ခုအစုဒုတိယဇံကျတော့၃ခုအစုပီတိဒုက္ခဧကကတာတတိယဇံကျတော့ဒုက္ခဧကကတာနှစ်ခုအစု ဘယ်စရုဒ္ဓကံကြတော့ဥပိ္ခာနဲ့ဧကကတာနှစ်ခုအစုဒုက္ခကလည်းဝေဒနာဥပိ္ခာလည်းဝေဒနာဝေဒနာဆိုတာစိတ်အလုံးမှာပါတာဖြစ်လို့ဝေဒနာတဲမှာအသိမွေးဆုံးဝေဒနာသည်ဥပိ္ခာဝေဒနာအဲ့တော့သူ့ကိုတော့ကြော်လို့မရဘူးတရားထုတ်တဲ့ကံမှာပြောလို့ရှိကြတယ်ဝေဒနာကြော်တယ်ဝေဒနာကြော်တယ်ဆိုတာဒုက္ခဝေဒနာကိုပြောတာဂျန်နဲ့ဝေဒနာကြော်လို့မရဘူးเนาะ အဲ့ဒါနဲ့တတိထားဖို့လိုတယ်ပေါ့
เวทนาก่มตั้วไปหลุตะชั่วเปล่าจ๋าเลยเวทนาเบรมมันไม่ก่มเสยชื่อนี่เนี่ยน่ะชื่อนี่มาเว้ยสึกขันธ์ซ้ําหมู่ว่าเสยชื่อนี่ชื่อกูชื่อเบยสึกมาไม่รู้ชื่ออลนเต็มมวยเด้เมสึกโพสึกมาตองเวทนาซาชื่อเด้อายุเยยะตากูติชื่อขันธ์ซ้าเด้ตบะวะเตียวเวทนาโลขอล่ะกรรมฐานอุทธะตุรีเวทนาจ่อเด้จ่อเด้เปล่าล่ะทุกข์เวทนาโหจ่อราโหเปล่าเด้โลเว้ยหมั่นเนาะ แล้วสมัยเวทนากုံตัวได้หลุทิ้งนี่ไม่สุนเวทนาสรัสไส้ได้ขันธ์แล้วเออสังโกสายเองก็ได้ช่อไล่ได้ไอ้คําปฐมสัมมาเองก็5ชั้นไอ้นี่เองก็5หูได้อ่ะปฐมสงฆ์2คู่ช่อไล่ได้ไอ้คําดุติยะสัญยกตัวได้ดุติยะสินเด็ดตัวได้ไอ้นี่แท้ก็ปิติโกทัชช่อไล่ได้ไอ้คําป่ะตติยะสินยกตัวได้เนาะ ทุกขอาสาอุเบกขาဝင်ไล่ได้အခါမှာစတုထာဇံဖြစ်သွားတယ်ဒီသဘောလေးကိုမှတ်ထားလို့ဆိုင်အင်္ဂါဟုတ်အဲ့တော့ဆိုင်အင်္ဂါကိုဥပေက္ခာဧကကတ္တာသမောဝေဒနာနဲ့ဧကကတ္တာအဲ့ဒီနှစ်ခုအောင်ထပ်လျှော့လို့မရဘူးအဲ့ဒါနှစ်ခုလျှော့လိုက်ရင်စိတ်ကိုမရှိတော့ဘူးเนาะ เออุเบกขาเอกกตะเนี่ยตั้วมาดาสรุธะสันยาลงสิยินสายงาลั้นซ้องนี่บีลั้นซ้องนี่บีတော့နောက်ထပ်ช่อเสียမရှိတော့ဒါဖြင့်อรูปัสสะนี่จ้ะတော့ဘယ်လိုတက်ရမှာတော့ဆိုတော့သူจ้ะတော့อายุเปียงเนี่ยนี้เนี่ยตက်သွားสายงาကိုช่อပြီးတက်တာမျိုးမဟုတ်ပဲねอายุเปียงပြီးတော့တက်တဲ့นี้ อุบะเมปรมัตถันดุติยสันตติยสันสรุฏฐสันဆိုတဲ့ဥပဝဆရစံတွေကကတိုင်းယုတ်ဒီကတိုင်းပညာတွေနဲ့ပတ်သက်ပြီးတော့တွားတာသူ့အာယုံကအဲ့ဒါအရူဝဆရစံတက်ခြင်းအဲ့ဒီကတိုင်းအာယုံကိုဖယ်ရမယ်အာယုံပြောင်းရမယ်ဆိုတာအဲ့ဒီဖအာယုံကိုဖယ်ပြမှာဖယ်ပြမှာစံအတိတစ်ခုရနိုင်တယ်လို့ ဒီအယုံနဲ့ဆက်သွားလို့ရှိရင်ထိုနည်း၎င်းပဲဖြစ်တယ်။ဘာလို့ဆိုစိတ်ချင်းတွေကကုန်းနေပြီ။ဥပိ္ခာဧကဂရာဆိုအသိမွေဆုံးဆင်ရောက်နေ။အဲ့ဒါလေးကိုဟိုသဘောပေါက်ထားလိုက်တာပေါ့နော်။အဲ့ဒီမှာမြတ်စွာဘုရားကအရူပဝဆရစံဝင်စားဖို့နေကိုရဟန်းတွေကိုဆက်လက်ပြီးတော့အခုလိုမိတ်နေ။ ปุณณสระปรัมเบกขุยตาริปุตโตตัปปะโตรูปติญญานันตมะเตกมะยันโนตาริปุตระหารูปาวสระสันติญญารูปาวสระสัญโญรูปาวสระสัญมาชิเรมัตติญญาโยจันเนตยาริโยรูปาวสระสันเนปัตติฐาริโกนุงโกจ่อไปไล่ จ่อไล่တယ်ဆိုတော့ဖယ်လိုက်တယ်ဒါတဆင့်တက်ဖို့အတွက်ရူပသင်ညာနံရူပဝဆရဇံသင်ညာတို့ကိုတမတ္တိကမှာကြော်လွန်ခြင်းကြောင့်အဲ့ဒါတွေကိုကြော်တယ်ဆိုတော့ဖယ်ပြစ်လိုက်တာကြော်ဖြတ်လိုက်တယ်အဲ့တော့တခြားသင်ညာတွေနဲ့ပတ်သက်ပြီးတော့လည်းပဲကြည့်ရူပဝဆရဇံနေအလုံးကိုကြော်လိုက်လို့ရှိရင် อรูปวสระสะอเส้นยောက်တယ်လို့ပြောတာတိတ်ပဲနောက်တစ်ခါပฏิฆะတင်ညာနံအမနတိကရာအမနတိကာရာပฏิฆะတင်ညာဆိုတာအာယုန်နဲ့ဝတ္ထုတိုက်ခတ်လို့ဖြစ်ပေါ်လာတဲ့အမတ်တင်ညာဆိုလိုတာဘာတွေတုံးဆိုမျက်စိနဲ့အဆင်းဆုံးနဲ့နားနဲ့အသံဆုံးနဲ့နှာခေါင်းနဲ့အနှံ့ဆုံးနဲ့ ပြရနဲ့အရသာဆုံးနဲ့ခန္ဓာကိုယ်နဲ့အထိတွေ့ဆုံးနဲ့အဲ့ဒီလိုဆုံလို့ဖြစ်ပေါ်လာတဲ့တင်ညာတွေကိုပဋိကတင်ညာလို့ခေါ်တယ်။နော်ပဋိကတင်ညာဆိုတာမျက်စိကမြင်တဲ့အဆင်းအာယုံမှဖြစ်တဲ့အမှတ်တင်ညာအတ္တမှဖြစ်တဲ့အမှတ်တင်ညာအနတ်မှဖြစ်တဲ့အမှတ်တင်ညာအရသာမှဖြစ်တဲ့အမှတ်တင်ညာအထိတွေ့မှဖြစ်တဲ့အမှတ်တင်ညာ
Padiga Dinyana Atingamar. Don't want to Da ho Rubasani don't want to let me see you, Mado. No? Timajaro, don't want to be like that wall. Horongaro, Mashida, Mane Horonga, let me see you. These Eri Ione Shine, Samuin Aluma Mayar. Yes, you have me in that saying, I owe you, I owe you, Nisa, when I love you. Naga, Dani, Jardin, when I love you. Time at any chamber, Mashida, Kitakana, Peshadalu, Mashida, the boy. Could it a carjer or Dao, lower pay later? No, lower pay later. Sooner but the day I only lower pay bidder. Through her, demand, lower chong yay daughter. Nanata dinyana amanadikara. Nanata dinyana, sir. Are you a mew mew, my people need a dinyari, sir? Pari room, your room, sir. Kudu nepatete dinyari, agudu nepatete matinyari. Are you a mew mew nepatabiro, people need a dinyari, go. Amanadikara, naloma demu. Come never tell who have like the eradi, long of a sinna would of your. Poyo de Rea, come never, Matinaria, Muson, she really. Nana da Tina. Yes, in a miare, simple male, tweet needy, Nana da jarre, da momale, tweet ali, Matinari. Eradi would long up. Come never, Matavin, the Loma women a pair like this. Darubas Arubas Razan, Depoya, Drip, Chinigoni Pandini, Erari Pen, I want Dep. Soluranga, Rubas Razan, Along Ujopia like day. But he got the Nyalusure, Mesi Nana Lea Gayane, but the day. I only Along U, Aliha, Chonye Dore. I owe Mumu Mapship on it at the Nyarigo, made her like day. ကောင်းနေမထဲဘူးအဲ့ဒါအဲ့ဒါလို့ဖြစ်တဲ့အခါမှာဘာဖြစ်လာတော့ဆိုအနန္တောအာကာသောတိအာကာသနိစ္စယတနာဥပဒံဝိဇဝေရတိစံအစင့်တစ်ခုရလာအဲ့တော့ဘယ်ပုံရလာတာတော့လို့မေးလိုက်မယ်ဆိုလို့ရှင်ရူပဝစရဇံကကတိုင်းယုတ်ကိုကတိုင်းကိုအာယုံပြုတ်ပြီးတော့သူကဒီ ที่เสียเนี่ยยัตติยาตะไนเปญญะก็อายุบิยัตติยาอุบมาเลยสรว่าปฐวีกตัยก็อายุบิยัตติยาสรุฏฐะสันสายเองก็นี่แห่ช่อๆไปตัดตัวไล่ตาสรุฏฐะสันที่ยောက်ตัวเนาะที่ซันก็ตัดฉิ่งบ่ลงหะรงสอไอ้กตัยยุคก็แผ่ยามแผ่เลยสรแล้วเน่แผ่ดาบ่ถูกใส่เน่ ชอบไล่ญัสิเดิมมาไอ้กตัญญุจี้อ่ะญัสิเดิมมาคาไรลุป้อล่ะเด้อโอ้อติสิทธิ์เดิมมาป้อล่ะเด้อป้อล่ะได้อาคาไอ้กตัญญุจี้กูไม่ชู่รอเว้เนี่ยเม้ถ่าไล่ไปတော့နှလုံးမသွင်းမဲနဲ့ဖယ်လိုက်တယ်ဖယ်လိုက်တော့ဘာဖြစ်လာတော့ဆိုအဲ့ဒီနေရာမှာကွက်လက်တစ်ခုပေါ်လာတယ်เนาะကွက်လက်ကလေးတစ်ခုဖြစ်လာ စဘွဲပေါ်မှာဖန်ခွက်ကလေးတည်ထားရင်ဖန်ခွက်ရှိနေတယ်အဲ့ဖန်ခွက်ကိုပေါ်လိုက်လို့ရှင်ဖန်ခွက်နေရကွက်လက်ကလေးဖြစ်နေတယ်အဲ့ဒီဘောမျိုးလို့ပဲစိတ်ရဲ့အာယုံပြုတ်เสียကတိုင်းယုတ်တွေရှိနေတဲ့နေကွာအဲ့ဒီကတိုင်းယုတ်တွေကိုနှလုံးမသွင်းမဲနဲ့ဖယ်လိုက်တဲ့အခါမှာအဲ့ဒီကတိုင်းယုတ်အစားကွက်လက်ကလေးတစ်ခုပေါ်လာတယ်အဲ့ဒီကွက်လက်လေးကို infinite space လို့ခေါ်တယ်အနန္တအာဂတ။အော်ရုပ်ဝတ္ထုမဟုတ်တော့ဘူးသူက။အာဂတတစ်ခုဖြစ်လာတယ်။ဟိုကောင်းကင်ဘုံကအာဂတကိုပြောတာမဟုတ်ဘူး။ကတိုင်းယုတ်နေရာလေးမှာအစားဝင်လာတဲ့ကွက်လက်ကလေး။နော်အဲ့ဒီကွက်လက်ကလေးကိုအာယုံပြူတာ။အဲ့ဒီကွက်လက်ကလေးဟာ ဘာမှမရှိတဲ့ကွက်လက်စပေးဆိုတာဘာမှမရှိတာလေအဲ့ဒါလေးကိုအာယုံပြုတ်ပြီးတော့အနန္တောအာကာသောပညာဆိုတာ
အဆုံးမရှိဘူးပေါ်လာပြီးပြောင်းတဲ့အရာမဟုတ်ဘူးတော့အဲ့ဒါကြောင့်မို့လို့အနန္တောအာကာသောဆိုတဲ့ဒီကွက်လက်ကလေးဟာအဆုံးပိုင်းချာမရှိတဲ့အာကာသကွက်လက်ကလေးပဲတဲ့ဒါမို့ ဒါဆိုင်ရဲ့အာယုံလို့မှတ်ရိုးရိုးဟာမျိုးမဟုတ်ဘူးเนาะဆံရပထမဆံရထားတဲ့ဟိုရူပဝဆရဆံရထားတယ်စရဒဇံထီအောင်ရထားတယ်ပုဂ္ဂိုလ်ရဲ့စွမ်းဆောင်မှုကြောင့်သူယင်ထဲမှာပေါ်လာတဲ့ဒီ ဒီတရားတွေကတော့ဆံနေအကြောင်းဆိုနည်းနည်းတယ်ပေါ့လေအက်စပီရီယန့်ရှိဖို့လည်းခက်ခဲတယ်ပေါ့သို့တော့သူတမယာညာနဲ့ဒီလိုဆိုတာတော့သိအောင်ကြိုးစားအောင်ဒါဒီလိုဖြစ်လာတဲ့ဆိုတော့သိရစာတွေးအနေနဲ့တော့တွေးလို့ရပထမစာတွေးနားလည်အောင်လို့အဲ့ဒါကိုပြောတာ အနန္တောအာကာသောတိအာကာသနိစ္စယတနံဥပတံပိစ္ဆဝေရတိအဲ့ဒီဇံကိုအာကာသနိစ္စယတနဇံလို့ခေါ်တယ်။ဘာကြောင့်လို့ဆိုရင်အဲ့ဒီစိတ်အစုသည်အပိုင်းခြားကန္တမရှိတဲ့ အဲ့ဒါဟာသူ့ရဲ့ဒီဇိုင်းရဲ့တိရပဲအာယုံပဲဒါလေးပုံမှာယက်တည်တယ်စဉ်းစားကြည့်လေဘာမှမရှိတဲ့စပေ့စ်လေးပုံမှာစိတ်ကိုယက်တည်အောင်ထားတာအရင်တော့ကတိုင်းဝန်းကြီးပုံမှာယက်တည်နေတာနော်ပထမဇန်ဒုတိယဇန်တတိယဇန်ရူပဝဆရဇန်တော့ကတိုင်းယုတ်ကြည့်ပုံမှာယက်တည်နေတာအခုအဲ့ဒီကတိုင်းယုတ်ကြည့်ကိုဖယ်လိုက်တဲ့အခါမှာဘာမှမရှိတော့တဲ့ ဟာလာဟင်းလေးလေးပေါ်မှာဒီစိတ်လေးကယက်တည်နေတယ်လို့ဒီလိုမှအဲ့ဒီအတိလေးနဲ့ယက်တည်ပြီးတော့နေတာကိုအရူပဝဆရာပထမဇံအာကာသနိစ္စယရဏဇံလို့ခေါ်တယ်အာကာသအနိစ္စအာယတနစကလုံးသုံးလုံးပေါင်းတာအာကာသဆိုတာစပေ့စ်အနိစ္စဆိုတာဘိုင်းချမရှိတာအာယတနဆိုတာဒီဇံရဲ့တရားအယုံလို့ ဒီဇံရဲ့တရားအယုံကအဲ့ဒါလူစိတ်ဆိုတာအယုံတစ်ခုပေါ်မှာရှိရမှာဥမာထွက်လေဝင်လေမှတ်လို့ရှင်ထွက်လေဝင်လေဟာစိတ်ရဲ့အယုံဖြစ်တာပဲလေအဲ့လိုပေါ့အဲ့လိုအနန္တအာကာသလေးပေါ်မှာစိတ်ကလေးကယက်တည်ပြီးတော့တည်ငြိမ်ပြီးတော့သွားတယ်တည်ငြိမ်သွားတဲ့အခါမှာသူ့မှာရှိနေတဲ့ တဘာဝတရားနှစ်ခုကတော့ထင်ရှားတဲ့တဘာဝတရားနှစ်ခုကတော့ဇံလို့ခေါ်ရတဲ့တဘာဝတရားနှစ်ခုကတော့ဘာလို့ဆိုရင်ဥပိ္ခာနဲ့ဧကဂတ္တပဲဝေဒနာနေနဲ့ကဥပိ္ခာဝေဒနာဧကဂတ္တသမာဓိအဲ့ဒီနှစ်ခုနဲ့ယက်တည်တာနော်အဲ့တော့အဲ့ဒီဇံရပြီးတဲ့ခါကျတော့ထုံးစံတိုင်းပဲ ဝိပဿနာရှုဖို့အတွက်အဲ့ဒီဇံကိုခိတ္တရနာရတယ်ဇံကထတယ်ဇံဝင်စားပြီးဇံကထလိုက်တယ်အိပျောနေရာကနိုးလာသလိုပဲအိယာထတယ်အိယာနိုးတယ်နိုးထတယ်အဲ့ဒီအချိန်မှာရေစအာဂတနိစ္စယရဏိဓမ္မေဓမ္မာအာဂတနိစ္စယရဏသင်ညာစစိတ္တိကကတာသာဒီမှာ ဥပိ္ခာဆိုတာတော့မထင်ရှားလို့ဒီထဲမှာအထက်မပြောတော့ပဲနဲ့ဒီအကန့်အသတ်မရှိတဲ့ space လေးကိုမှတ်တည်နေတဲ့တင်ညာရဲ့တမတိရဲ့ဒီနှစ်ခုပြီးတဲ့အခါကျတော့ထုံးစံအတိုင်းဖတာဝေဒနာတင်ညာစေရနာစိတ်သန္တာဒီမောကဝီရိယတတိဥပိ္ခာမနတိကာရ12မျိုး အဲ့တော့အဲ့ဒီက12မျိုးရယ်ဒီက2ခုရယ်ပေါင်းလိုက်တဲ့အခါကျတော့13မျိုးကိုတော့16မျိုးကို
we better not shoot. A goodies aunt had a guy that already set them you, we better not shoot. Oh, Dinya, eh? Agasan is at another Dinya, yes. Say the guy that's at the Madi, eh? Be a padasare, set the by, eh? Eddie set them you go, we better not shoot. A daisy. The other dama, a new better war would treat the hondi. Taro. ยินยันติก็ပြောခဲ့တဲ့အတိုင်းပဲเนาะအသိဆမ်းမပါတော့ဘူးဒီဆန်ထဲမှာရှိတဲ့တရားပေါင်း73မျိုးကိုအသိစိတ်ဝိပဿနာရှုတယ်အသိစိတ်ဝိပဿနာရှုတဲ့အခါမှာဖြစ်လာတာလဲထင်ထင်ရှားရှားသိတယ်ဘောလွင်ဖြစ်ပေါ်နေစဲမှာလဲထင်ထင်ရှားရှားသိတယ်ချုပ်သွားတဲ့အခါမှာလဲထင်ထင်ရှားရှားသိလိုက်တယ်သိသွားတဲ့အခါမှာ ဒီဘဝတရားတွေဟာခုလိုဖြစ်ပြီးခုလိုချုပ်သွားကြတာဘောလားလို့အတိညာဖြစ်လာတယ်ဒါဝိပဿနာညာဖြစ်လာအဲ့လိုဖြစ်လာပြီးဒီတရားတွေနဲ့ပတ်သက်ပြီးတော့တဏှာရဲ့အတွေးတဏှာရဲ့တဏှာနဲ့ချင်းကချင်းဒေါသနဲ့ဖဲခွာခြင်းဆိုတာတွေမရှိဘူးရှိနေတယ်ဆိုတဲ့အတိလောက်ပဲရပ်တည်ပြီးတော့တခြားအာယုံပဲလဲစိတ်မရောက်ဘူး ဒီကြားထဲမှာဖြတ်ပြီးတော့ကိလေသာဝင်တာလည်းမရှိဘူးတလဲစတ္တိအာယုန်လေးနဲ့နေတာလို့ဆိုတယ်ဒါအနုဘရဝိပဿနာအာကာသနိစ္ဆာရဏဆံကိုရှုဖို့ပြောတာเนาะအဲ့တော့ပုံစံအတူတူပါပဲအဲ့တော့ဒုတိယဟာကိုပြောဒုတိယဒီအာကာသနိစ္ဆာရဏဆံပြီးတဲ့အခါကျတော့ဒုတိယဆံကဝိညာဉ်ဉ္စာယတနာ ฉันนึกขอเลยเวที่ปาลีสกะลงนี้ฤาเราโหไม่ยินดีได้แต่คราวเปรียบขึ้นน่ะบ่สิ้นนี่ล่ะบ่เนาะวิญญาณนิสสะဆိုတာวิญญาณะဆိုတာစိတ်อนิสสะဆိုတာอกันตะไม่ရှိတဲ့စိတ်อกันตะไม่ရှိတဲ့ကောင်းကင်ပညာအာယုံကိုအာယုံပြုထားတဲ့စိတ်ကိုอกันตะไม่ရှိတဲ့စိတ်လို့ခေါ်တယ် อายุงะอกันตะไม่ရှိดีด้วยจังไอ้นี่โหอายุอยู่ได้สึกก็เลยอกันตะไม่ရှိอยู่รู้เปล่าคนน่ะตรงนั้นสเปซเสียอกาตะโหอายุอยู่ได้อะคูดุติยะฌานจ้ะรออะนี่อายุอยู่ได้สึกก็ไปเปลี่ยนไปแล้วอายุอยู่ได้อายุเปลี่ยนตัวแล้วนี่โหตริฐาปรมะตรงนั้นอรูปาวะสระฌานนี่โหจ่อไล่ไปแล้วอรูปาวะสระ ဒီအနန္တအာကတလေးကိုအာယုံပြုတယ်အခုဒီခါကျတော့အနန္တအာကတဘောမှာမိပြီးတော့ဖြစ်နေတဲ့အနန္တဝိညာဏလေးဘောမှာအာယုံပြုတယ်လို့အဲ့ဒါကိုမြတ်စွာဘုရားဆက်ဟောတယ်ပုဏ္ဏစပရံဘိခွေတာရိပုတ္တောယံတို့တာရိပုတ္တရာဟာတဘတ်တော်အာကတနိစ္ဆာယရဏသမတ္တိကုမအရူပဝဆရပထမဇံလို့ခေါ်တဲ့အာကတနိစ္ဆာယရဏဇံကို လုံးဝကြော်ဖြတ်လိုက်တယ်တဲ့ကြော်ဖြတ်လိုက်တာခုနသူ့ရဲ့အာယုံကိုအာယုံမပြုတ်တော့တာကြော်လိုက်တာပဲเนาะစပေ့စ်ကိုအာယုံမပြုတ်တော့ဘူးကြော်လိုက်တယ်ဘယ်ရောက်သွားတော့ဆိုအနန္တဝိညာဏန္တိဝိညာဉ်ဉ္စရဏဥပ္ပတ္တဝိသဝေရတိအနန္တဝိညာဉ်လေးကိုပြောင်းပြီးတော့အာယုံပြုတ်လိုက်တယ်အဲ့ဒီအနန္တဝိညာဉ်လေးကိုပြောင်းပြီးတော့အာယုံပြုတ်လိုက်တဲ့အခါမှာ ဝိညာဉ်ဉ္စရဏဇံဆိုတာဒုတိယအဆင့်ရောက်သွားတယ်။เนาะအာယုံပြောင်းလိုက်တာเนาะအာယုံပြောင်းလိုက်တာနဲ့အဆင့်တက်သွား။အဲ့ဒီမှာလည်းပဲရေစဝိညာဉ်ဉ္စရဏဓမ္မဝိညာဉ်ဉ္စရဏတင်ညာစစိတ်တိကကတာစဆိုပြီးတော့အဲ့ဒီမှာပါရှိတဲ့တင်ညာတရားရဲ့တမာရီတရားရဲ့ပြီးတော့ဖတ်တာစတဲ့တရားတစ်ဆက်တည်းမျိုးရဲ့အလုံး 73 ပါး အဲ့ဒီ73ခုတရားတဒ္ဓမ္မအနုဘရဝဝဋ္ဌိတဟောတိအသေးစိတ်သေးဝိပဿနာရှုတယ်တစ်ခုစီတစ်ခုစီတစ်ခုစီအားလုံးကိုသိတယ်ကြော်မသွားဘူးဒီ73မျိုးအားလုံးကိုဝိပဿနာရှုတယ်စဉ်းစားဝိပဿနာရှုတယ်လို့ပြောတယ်ဆံငါထားတဲ့ခါမှာလို့အဲ့တော့ကျန်တဲ့တွေကဒီပုံစံတိုင်းပဲဟောတာနော်ဝိပဿနာရှုတယ် ဝိပဿနာရှုတဲ့အခါမှာမမြဲတဲ့သဘောတွေစိတ်ထဲမှာထင်ရှားတယ်
ဒီအဆင့်တွေကအလွန်အဆင့်မြင့်ပြီးတော့တဆင့်ပြီးတဆင့်ပို့ပို့ပြီးတော့တိမ်မွေ့သွားတယ်သဘောပဲနောက်တစ်ခါတတိယအဆင့်ကိုတက်ဖို့ကြတော့တက်ပုံကိုတော့ရသော်ပြပဲလို့ခေါ်တော့ဘုနာစပရံဘိခွေတာရိပုတ်တော်တပတ်တော်ဝိညာဉ်နိစ္စယတနံသမတိတ်ကမအနန္တဝိညာဉ်ကိုကြော်ပလိုက်ပြန်တယ် ပထမတော့ကအနန္တအာကတအနန္တအာကတကိုကြော်လိုက်ရင်အနန္တဝိညာဏဖြစ်တယ်တခါအနန္တဝိညာဏကိုပြန်ကြော်လိုက်တာเนาะပြန်ကြော်လိုက်တဲ့အခါကျတော့အရူပဇံတဆင့်တက်သွားပြန်တယ်အဲ့ဒါကိုတော့အာကိဉ္စညာယတနာဆိုလို့ခေါ်တယ်အာကိဉ္စညာအာကိဉ္စဆိုတာခုနကတော့ကအနန္တဝိညာဉ်ကိုအာယုံပြုပြီးတော့ အခုတဆင့်တက်တဲ့ကအဲ့ဒီအနန္တဝိညာဉ်စိတ်ရဲ့လုံးဝမရှိတော့တဲ့အခြေအနေကိုအာရုံပြုပြန်တယ်။နော်။နတ္ထိကိစီဘာမှမကြံတော့ဘူးအဲ့ဒီစိတ်ဟာဖြစ်ပြီးချုပ်သွားပြီဆိုတဲ့ဖြစ်ပြီးချုပ်သွားပြီဆိုတဲ့နတ္ထိမရှိတဲ့သဘောတရားကိုအာရုံပြုတာ။အဲ့တော့ဘယ်လောက်သိမ်မွေ့တော့ဆိုစဉ်းစားကြည့်ပေါ့ပထမက space အနန္တစပေ့စ်ကိုအာပြုတယ်အနန္တအာကတကိုအာပြုတယ်ဒုတိယကအဲ့ဒီအနန္တအာကတကိုအာယုံပြုပြီးတော့ဖြစ်တဲ့စိတ်ကိုအာပြုတယ်ခုတတိယကျတော့အဲ့ဒီစိတ်လေးချုပ်သွားတာမရှိတော့တာကိုအာပြုတယ်အဲ့တော့မရှိတဲ့အာယုံပေါ်မှာယက်တည်နိုင်မှုဆိုတာစဉ်းစားတာချီတော့နော်ရှိပြီးပျောက်သွားတဲ့အနေထားပေါ်မှာအာပြုလူတွေလည်းတမ်းမအားဖြင့်တော့ပျောက်သွားတာသိကြတာပါပဲ အဲ့တော့ဝိညာဉ်ရေးဆိုင်ရနအနန္တဝိညာဉ်လေးမရှိတော့တဲ့ပုံမှာအာယုံပြုတ်ပြီးတော့ယက်တည်တဲ့ဇံကြတော့အကိစဉ္ညာရနဆံလို့ခေါ်တယ်အဲ့တော့မရှိတဲ့ပုံမှာယက်တည်နေတဲ့ဇံဟာအလွန်သိမ်မွေ့သွားပြီသူကအလွန်သိမ်မွေ့သွားတဲ့အခါကျတော့ဒီဇံအဆင့်ရောက်နေတဲ့ပုဂ္ဂိုလ်ဟာဘာမှလည်းမမြင်တော့ဘူးဘာမှလည်းမကြားတော့ဘူး အိပ်ပျော်နေတာလည်းမဟုတ်ဘူးအဲ့တော့ဒီအဆင့်ကိုဘယ်သူရောက်ခဲ့တာတုံးလို့မေးလို့ရှိရင်ဖယားလက်ထက်ကတော့တန်တဲ့ပုဂ္ဂိုလ်တွေအများကြီးပေါ့နော်ဖယားမပွင့်ခင်ကဘယ်သူရောက်ခဲ့တာတုံးဆိုလို့ရှိရင်အာလာရကာလမဆိုရသေးကြီးရောက်ခဲ့တယ်အဲ့ဒီအာလာရကာလမဆိုတဲ့ရသေးကြီးဟာလမ်းဘေးက လဲတွေမောင်းသွားတယ်လမ်းဘေးကတပင်တပင်အောက်မှာထိုင်ရင်ဒီဇံဝင်စားနေတာသူနာလေးကကပ်ပြီးတော့လှဲပေါင်း900ဖြတ်သွားတာလှဲသမားဆိုတာပါးစပ်ကလည်းနွားငေါထားတွေပါတယ်ရှိမှာပေါ့နွားရိုက်ထားတွေလည်းရှိမှာတူတူတိတ်တိတ်လေးဖြတ်တာမဟုတ်ဘူးအော်ဟစ်စကားတွေပြောနွားတွေရိုက်အဲ့လိုသွားကြမှာလေလှဲပေါင်း900 ဖြတ်ပြီးတော့မောင်းသွားတာမြင်လည်းမမြင်လိုက်ဘူးကြားလည်းမကြားလိုက်ဘူးသူအိပ်ပြောနာလားဆိုတော့အိပ်ပြောတာမဟုတ်ဒီဇံကိုဝင်စားနေတာဒီဇံထဲမှာစိတ်ရောက်နေတဲ့အချိန်တကယ်မို့လို့ဒီဇံအလုံးကိုတိတ်မွေးသွားတဲ့ဇံလို့ပြောတာရသော်ဗျာကျတော့သူ့ရဲ့ပို့ပြီးတော့စွမ်းအားကြီးပါတယ်ရသော်ဗျာဟာလေတဲ့တစ်ခုထဲမှာ လေတော်ထဲမှာရှိတဲ့ကောင်ရိုးတွေနဲ့လှုပ်ထားတဲ့တဲအိမ်တစ်ခုမှာတဲအုပ်ကြီးတစ်ခုမှာဒီဇံဝင်စားနေတယ်အဲ့ဒီချိန်မှာရုတ်တရက်မိုးတွေတက်လာပြီးတော့မိုးတွေရွာချတယ်ရှက်စီးတွေလဲပြီးတော့မိုးချိုးပစ်သွားတယ်မိုးချိုးပစ်လို့လက်ကွင်းထဲမှာလက်ထုံးနေတဲ့ညီကိုနှစ်ယောက်နဲ့နွားတစ်ရှင်းနွားနှစ်ရှင်းနွားလေးကောင်နဲ့ညီကိုနှစ်ယောက် မိုးချိုးထိသွားတယ်ကျွာရဲကလူတွေထွက်လာပြီးတော့ဝိုင်းအောင်ပြီးတော့လာကြတယ်မိုးချိုးထိသွားလို့လူနှစ်ယောက်နဲ့နွားလေးကောင်သေးတာကိုလာကြလာချစ်ကြရွာထွက်လာကြအဲ့ဒီအချိန်မှာမြတ်စွာဘုရားကအဲ့ဒီတဲအုံထဲမှာပဲတမဘက်ဝင်စားပြီးတော့တမဘက်ကထားလိုက်တဲ့အခါမှာပြင်မဲ့ထွက်ပြီးတော့လမ်းလျှောက်တော့
လူတွေလှုပ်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 အုတ်ကြီးကိုမြင်တဲ့အခါလူတယောက်ကမြတ်စွာဘုရားစီရောက်လာတယ်ဖះမြင်တော့လာပြီးတော့ဝှက်ချပြီမြတ်စွာဘုရားမေးတယ်ဟိုလူတွေဘာလုပ်ကြတာတော့ဆိုအရှင်ဘုရားခူလေးတွေမေးမိုးတွေရွာပြီးမိုးတွေချိန်မိုးကြိုးပြစ်လို့နွားလေးကောင်နဲ့ညီကိုနှစ်ယောက်လူနှစ်ယောက်သေးသွားတယ်အဲ့ဒါအတွက်လာကြည့်နေကြတာဆိုရှင်ဘုရား မတိလိုက်ဘူးလားဆိုမတိလိုက်ဘူးဒါဖြင့်ရှင်ဘုရားအိပ်ပျော်နာလာတယ်မပျော်ပါဘူးငါအဒီဇံဝင်စားနေတာအဲ့ဒါရှင်ဘုရားအမှတ်တင်ကြတွေမေ့နေတာလားကိုမာရနေတာလားပေါ့နော်အဲ့လိုလည်းမဟုတ်ဘူးကိုမာလည်းမရအောင်ငါတိတယ်ငါတိနေတာပဲဒီအာယုနဲ့တိနေတာသို့တော့မိုးရွပြစ်တဲ့အတန်လည်းမကြလိုက်ဘူးဘာမှလည်းမမြင်လိုက်ဘူး ไอ้ตมะบักก็ถ่ามาเว้ยเนี่ยแกสิ้นซาฉิดิตมะบักเนี่ยสวนอาก็โมโจตันตองไม่จ้าวุโลสุโลเลยตะหลอดที่อย่างเต็มมวยเลยหลุเปล่านะสิ้นตาฤทธิ์พุทธะอริสังโกဝင်ซาเดဝင်ซาบิอริสังมาผิดละเดตบาวะเตีย 33ဖြစ်သွားတယ်เนาะနောက်ဆုံးတစ်ဆင့်ကိုသွားတယ်နောက်ဆုံးဆင့်ကိုတော့နေဝတ္တညာနာတညာယတနာဆံလို့ခေါ်တယ်ဒါပေမဲ့ တင်ညာလုံးဝမရှိဘူးလို့ပြောလိုက်တယ်။နောက်စကားကျတော့နာအတင်ညာလုံးလို့မရှိတာတော့မဟုတ်ဘူး။ပရမမရှိဘူးလို့ပြောပြီးမရှိတာလည်းမဟုတ်ဘူးလို့ပြောထားတာ။စကားနှစ်ခွဖြစ်နေတယ်။နော်။အဲ့ဒါကိုပမာလို့ဘာသာပြန်တဲ့အခါကျတင်ညာမရှိသည်လီမဟုတ်တင်ညာရှိသည်လီမဟုတ်တင်ညာမရှိသည်လီမဟုတ်တို့ပြန်နေရှိတယ်။ ရှိတာလည်းမဟုတ်ဘူးမရှိတာလည်းမဟုတ်ဘူးသူတို့ဆိုလိုတာအဲ့ဒါကိုနေဝတ္တညာနာတင်ညာအဲ့ဒါလို့ဖြစ်ပုံဟာလောကကြီးမှာရှိသလားဆိုတာဒါရိုးရိုးလေးလူတွေလက်တီတိုင်းပဲပြောနေကြတာခုခေတ်ထင်ရှားတာလေးပြောရမယ်ဆိုရင်မိဖို့ကြောင့်နေမှာစီကိုပလင်းနဲ့ထားတယ်ဆိုတာ အကျော်ကျော်မလို့စီပလင်းကြည့်လိုက်တဲ့အခါစီကုန်းနေတာတွေ့တယ်တွေ့တဲ့အခါကျတော့ဟဲ့စီမရှိတော့ဘူးပြောတယ်ပလင်းထောင်ပြပြီးစီမရှိတော့ဘူးအဲစီမရှိရင်အဲ့ထဲကိုဆေးထည့်မယ်ဆိုအာအဲ့လိုတော့မရဘူးစီတွေနဲ့လို့ပြောပြအဲ့ကျတော့စီမရှိတော့ဘူးလို့ပြောတာဟာအကျော်ကျော်လောက်အောင်စီမရှိတော့တာကိုပြောတာ နောက်တစ်ခုခုအဲ့ထဲမှာထဲ့မယ်ဆိုရင်စီရှိနေတယ်အဲ့ကြတော့စီမရှိဘူးဆိုတော့ဒဇက်20ကတော့ကြောင်းပါပဲလေတိုးတော့ကြမ်းတာကိုလူတွေထဲ့မပြောဘူးမရှိဘူးလို့ပဲပြောလိုက်တယ်စားတမုံနှမုံကြမ်းနေပြီဆားကုန်နေပြီပြောတာပဲဆံဟိုးထဲမှာဆံမရှိတော့ဘူးချက်လောက်အောင်ဆံမရှိရင်လည်းဆံမရှိတော့ဘူးဆံကုန်နေပြီပြောတာပဲနော် ရှင်မရှိတော့ဘူးရေကုန်းနေတယ်ပဲပြောတာပဲရှင်စင်ကရေတင်မထားလို့သို့တော်ရေတွေကတော့ရှိတော့ရှိနေသေးတယ်ချိုးလောက်အောင်မရှိရင်ရေကုန်းနေပြီမရှိတော့ဘူးပြောတာပဲအဲ့ဒီအပြောမျိုးလို့မှတ်တာပေါ့တို့ဒါဆိုသဘောပေါက်တယ်နော်နေဝတ္တညာဆိုတာတင်ညာမရှိဘူးမရှိတာတော့မဟုတ်ဘူးဒီအဓိပ္ပာယ်ကပါပြောတာတော့ဆိုထင်ရှားသိတာတဲ့တင်ညာမျိုးတော့မရှိဘူး မထင်ရှားတဲ့တင်ညာမျိုးတော့ရှိတယ်ကြော်လောက်အောင်တော့စီမရှိတော့ဘူးသို့တော်ဒီပြင်ပစ္စည်းထဲလို့မရလောက်အောင်စီပေးနေသေးတယ်အဲ့ဒါအနိုးဆိုရင်ဂွားတော့ပြောတယ်အောင်မိတ်နော်အဲ့ဒါမျိုးဆွလို့တယ်အဲ့ဒါနေဝတ္တညာနာတင်ညာမရှိဘူးရှိတယ်မရှိဘူးလည်းမဟုတ်ဘူး ရောင်းတို့ရောင်းတဲ့လူကို
ပြောတဲ့စကားလို့ပဲမင်းနွားတို့ကစိတ်ကလားဆိုစစ်ပါတယ်ရှေ့မရောမှငါဝယ်မှလို့ဆိုအမရောပါဘူးလို့ပြောရှေ့မရောရင်လည်းငါမလိုချင်ဘူးဆိုတော့နည်းနည်းတော့ပါတယ်လို့ပြောတယ်အဲ့ဒါမျိုးပေါ့နော်နည်းနည်းတော့ရှိတယ်တိတာလောက်အောင်မရှိတာပြောတယ် အဲ့တော့နိဝတိညာနာတင်ညာဆိုတဲ့ဆံကိုကြတော့ဘာလို့တုံးဆိုသူကြတော့ခုနကအာကိစေညာရဏဆံခုနကတော့အာကိစေညာရဏဆံရဲ့အာယုံကမရှိတဲ့နတ်တိဘောပညာလို့ခေါ်တယ်မရှိတဲ့အာယုံအဲ့ဒီမရှိတဲ့အာယုံကိုအာယုံပြုပြီးတော့စိတ်တဲ့စိတ်ကအာကိစေညာရဏဆံစိတ်လို့ခေါ်တယ် အဲ့ဒီအာကိစေညာရဏဇံစိတ်ကိုပဲပြန်ပြီးတော့အာယုံပြုတာတတ္တယဝိညာဉ်လို့ခေါ်တယ်เนาะတတ္တယဝိညာဉ်ကိုအာယုံပြုတယ်အဲ့ဒီဇံကိုနေဝတိညာနာတိညာရဏဇံလို့ခေါ်တယ်အာယုံနာမည်နဲ့မပြောဘဲနဲ့စိတ်အခြေအနေတစ်ခုနဲ့ပြောလိုက်တာဒါကြတော့အာယုံနေနဲ့ပြောမယ်ဆိုရင်တတ္တယရူပဝိညာဉ်လို့ပြောအောင်မှာသူကเนาะအဲ့တော့ပြန်ပြီးတော့ပြောမယ်ဆိုရင် ပထမအရူပဇံတိအနန္တအာကတကိုအာယုံပြုတယ်ဒုတိယအရူပဇံတိအနန္တအာကတကိုအာယုံပြုဖြစ်တဲ့အနန္တဝိညာဉ်စိတ်ကိုအာယုံပြုတယ်တတိယအရူပဇံတိအဲ့ဒီအနန္တဝိညာဉ်စိတ်ရဲ့မရှိတော့တာကိုအာယုံပြုတယ်ဒီစတုတ္ထစိတ်တိ မရှိတဲ့အာယုံကိုအာယုံပြုနေတဲ့တတ္တယအာရုပဝိညာဉ်စိတ်ကိုအာယုံပြုတယ်လို့အဲ့လိုသွားတာနော်အဲ့လိုသွားတာအဲ့တော့တစ်ခုနဲ့တစ်ခုအာယုံကအလဲ့အပြောင်းလေးတွေရှိတယ်အာယုံပြောင်းလိုက်တာနဲ့အဆင့်တစ်ခုတက်သွားတယ်အာယုံပြောင်းလိုက်ရင်အဆင့်တစ်ခုတက်သွားတယ်တော့အဲ့ဒီလိုဒီစတုဋ္ထနေဝတိညာနာတိညာရဏဆံ ဝင်စားတဲ့အခါမှာကျတော့အဲ့ဒီမှာရှိတဲ့တရားတွေကိုဝိပဿနာရှုဖို့မဖြစ်တော့မြတ်စွာဘုရားသာလင်အဲ့ဒီမှာရှိတဲ့တရားတွေကိုသိနိုင်တယ်ဉာဏ်နဲ့ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာတော့မသိဘူးဒါကြောင့်အဲ့ဒီမှာတော့အနုဘဒအနုဘဒဝိပဿနာရှုဖို့မပါတော့ဘူးเนาะ မပါတော့ဘယ်လိုရှုတော့ဆိုလို့ရှိရင်ပြန်ပြီးတော့အတိတ်အနေနဲ့ပြန်ရှုပြီးတော့စုပေါင်းပြီးတော့ရှုလိုက်တာအဲ့ဒီထဲမှာခုနရှိတဲ့တရားတွေကရှိတယ်။ဘာတွေရှိတော့ဆိုခုနပြောတဲ့73မျိုးအကုန်ရှိတယ်အဲ့ထဲမှာဖတ်တာဝေဒနာသင်ညာဒါတွေအကုန်ရှိတယ်။ဒါပေမဲ့တိတ်တိတ်မွေးနေတဲ့အခါကျတော့ဝိပဿနာရရဲ့အာယုံဖြစ်ရောက်လောက်အောင်မရှိတော့ဘူးသူတို့ဝိပဿနာအာယုံမဖြစ်နိုင်တော့တိတ်တိတ်မွေ
I mean, I didn't sing out. And I jamulu, Tiniama. We better not shoo on you, Papio. So, Eddie, they want the young man, and I had another sang who wins our wins our video. Eddie, the Mabaka Navy. The deep, Thamazin Yane, the Mabaka Talid. So, my yarn did a little pure. Wins our edge, my pit, the Mawari, my yarn. The dine, the Vadinana, the Yarna, Tare, the dine tabido. Eri diare, my pit beetle. Yoke, what it? The Wawa diari go. Bombido chile, conalo, a thesis to Vicinano. Da padave, da weed, and ave da dinavene, elumadido. Machina, lumachina, no. I don't upset that say chinity, alum, bonita. Dakalaba Tamadanalu Kore Bounsu beat of Malaita. The Kure at this ain't Malumiaro, Bound beat of Malait. Oh, the Baba Dreamer, Pshed Diarigu. I am Bubido, Tidiariha, Dido Bola Vido, Dilu Chokdwajara Bala. Shinaribo, I'll be.
အဲ့တော့ဒီအရုပစတုထ္ထဆံကနေထပြီးတော့အရုပစောဒ္ဓဆံမှာရှိတဲ့တရားတွေဟာသိမ်မွေလုံးအာကြီးသည့်အတွက်ကြောင့်ဝိပဿနာရှုလို့မရဘူးဝိပဿနာရှုလို့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလို့သူတို့ဆိုလို့မြတ်စွာဘုရားကြတော့အဲ့ဒီတရားတွေကိုပါသင်္ေရှားကြဝိပဿနာရှုနိုင်တယ်တာဝကတွေကြတော့ရှင်သာရိပုတ္တရာတို့ပညာထက်တဲ့ပုဂ္ဂိုလ်တောင်မှပဲ ไอ้เตียรี่ก็ไม่ชุบไหนหมดรู้เปล่ามะชุบไหนเนาะบาลุ่ดตรงสุปองยงพี่รอต้งตัดเลยสอราเวลุ่นไหนปองยงพี่รอชุบเลยอนิถะเวชุบเลยพี่รอที่ยะหันนาผิดปုံนี้ก็ไอ้เทมะแท้ปะทาปัญญายะสัตตะเดฐวะ อาตวะปริกขิณหนติရှင်သာရိပုတ္တရာမထေရဖြင့်ဟာပညာဖြင့်သစ္စာလေးပါးကိုမြင်ပြီးတော့อาตวะတရားတွေအားလုံးကုန်ဆုံးသွားတယ်ဒါယဟနာဖြစ်တဲ့အလှဲ့ကိုထည့်ပြောတာเนาะဒါယဟနာဖြစ်တာဘယ်ချိန်မှယဟနာဖြစ်တာတော့ဆိုတော့ဒီကနှစ်ခတ်သုတ်လို့ခေါ်တယ် မြတ်စွာဘုရားကဒီကနှစ်ခပြပိုက်အဲ့ဒီပြပိုက်ကရှင်သာရိပုတ္တရာရဲ့တူတော်တယ်သူ့ကိုဝေဒနာပရိက္ခဝေဒနာကမ္မထံကိုရှင်းပြနေတဲ့အချိန်မှာရှင်သာရိပုတ္တရာကအနာနာတရားနာရင်ကနေယန္နာဖြစ်သွားတယ်အဲ့ဒါတဘူရဲလာပြီးနေပေါ့တော့အဲ့ဒီအစဉ်လေးကိုထည့်ပြောထားတာဒါတော့အိမ်မှာယန္နာဖြစ်သွားတယ် ဆိုပြီးတော့နောက်တစ်ဆင့်ကိုပြောပြန်တယ်ယသဗျာဟောတယ်နောက်တစ်ဆင့်အဲ့ဒီနေဝတ္တညာနာတညာရဏကနေပြီးတော့နောက်တစ်ခုကျော်ဖြတ်လို့ရတဲ့အဆင့်တစ်ခုကိုပြောမှာအဲ့ဒါကိုနိရောဓသမာဘတ်လို့ခေါ်တယ်ပါဠိစာပေဒီပါဠိတော်တွေမှာတော့တင်ညာဝီရိတ္တနိရောဓဟာတဲ့ခုနကနေဝတ္တညာနာတညာရဏက ချုပ်လူနီးပါးဖြစ်သွားတာမချုပ်ဘူးရှိတယ်ဖြစ်တယ်တိတ်သိမ်မွေးတယ်မသိတာဘူးခုနီရောဓသမဘာကြတော့နန္တရားတွေစိတ်စေတသိက်စေတသယုတ်တွေနန္တရားတွေချုပ်သလိုစေတသယုတ်တွေလည်းချုပ်သွားကမ္မဇယုတ်နဲ့ဥဒုအာဥဒုဇယုတ်တွေတော့ပဲကျန်တယ်နောက်ဆုံးမှာအဲ့ဒီမှာစိတ်ပိုင်းဆိုင်ရာတွေအကုန်လုံးချုပ်သွားတဲ့သမဘာဝင်စားဖို့မျိုးမြတ်စွာဘုရားဟောတယ် ဥနာစပရမေခွေသာရိပုတ္တောသဘာသောနေဝတ္တညာနာတညာယေတနာသမတိကမဟာတေဝတ္တညာနာတညာရဏဆံကိုကြော်ဖြတ်လိုက်တဲ့အခါမှာတေသာရိပုတ္တရာဟာတင်ညာဝီရိဒ္ဓနိရောဓံစေယမှတ်သားမှုတွေစေယခံစားမှုတွေတင်ညာဝေရဏတွေလုံးဝချုပ်သွားတဲ့ အဆင့်ကိုရောက်ရှိသွားတယ်တဲ့ခန္ဓာတော့ကချုပ်လူတဲတဲ့တိတ်သိမ်မွေးတဲ့အဆင့်ရောက်တာအခုကကျတော့လုံးဝချုပ်ငိမ့်သွားတယ်သဘောเนาะအဲ့ဒီအဆင့်ကိုရောက်သွားတယ်အဲ့တော့ဒီအဆင့်ကိုရောက်အောင်လုပ်နိုင်တာလဲပဲအနာဂံပုဂ္ဂိုလ်လေးဖြစ်ရမယ်သို့မဟုတ်ယဟန္တာပုဂ္ဂိုလ်ဖြစ်ရမယ်ပြီးတော့ဒီ တဘာဘရှိပါရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဇံဝင်စားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်အနာဂံဆံရယဟနာဆံရမှာဒီစိတ်ကိုခိတ္တခဏ stop load pause load တော့ပေါ့လေခိုးခိတ္တပြောပါစေစိတ်ကိုရပ်ထားလိုက်တာခဏစိတ်ကိုရပ်ထားဖို့ဆိုလွယ်တာမှမဟုတ်တာနော်ဖြစ်နေတဲ့စိတ်အစဉ်ကိုခိတ္တရပ်လိုက်တာ boss လောက်လိုက်တာအတိုင်းအတာတစ်ခုရဲ့ boss လောက်လိုက်တာအဲ့အချိန်မှာလုံးဝစိတ်နဲ့ပတ်သက်တာမဖြစ်တော့ဘာဖြစ်လို့ boss လောက်ကြတာတော့ဆိုလူတွေရဲ့ဒုက္ခဒုက္ခခံစားမှုတွေဟာစိတ်ရှိနေလို့သိနေအောင်စိတ်မရှိဘူးဆိုရင်ဘာမှသိမှာမဟုတ်အဲ့တော့မသေးခင်နိဗ္ဗာန်ကိုအာရုံပြုတဲ့သဘောပဲ
Neighbor, do I cheat at the wobble? Below any name, sir, who can't I cheat at the wobble? Need order the baba with our ass. Eddie, need order the baba got taller at Bugu, Yahanda Buguri, Naga Buguri, who flew like Yalushi. Need Jinja and Jubilis, Aria. No. Yahanda Buguria, Sindari Budra, Shimogalano. ရှင်မကသဝါရုဆိုတာနေတော့တဲ့သမဘာဝင်စားပြီးတော့နေရရှိတယ်အဲ့သမဘာဝင်စားနေတဲ့အတွင်းဆိုလို့ရှင်တေဆုံးခြင်းမဖြစ်နိုင်ဘူးရှင်တို့ကရဟန်းတော်တစ်ပါးဟာခြုံအောင်ဝင်ပြီးတော့သမဘာဝင်စားနေတယ်မမြင်တဲ့လူတွေကခြုံမီးရှိုးလိုက်တယ်အဲ့တော့ခြုံကြီးတော့မီးလောင်သွားတယ်ရဟန်းကငုတ်တုပ်ပေါ်နေတယ် တမောင်ရီတို့ဇလမဆိုရင်တမောင်ရီတို့ရဲ့ဘုရင်ကိုယ်ွယ်တဲ့ပစ္စည်းကဘုရားကခြုံအောင်ဝင်ပြီးတော့လူမမြင်တဲ့နေရာမှာကမ္မထမ်းထိုင်ပြီးဒီတမဘဝင်စားနေတယ်သူတို့ရေချိုးရာနေပြီးတော့ချမ်းတဲ့အခါကျတော့အဲ့ခြုံကိုမီးတိုက်ပြီးတော့မီးလုံညာမီးလောင်လို့ခြုံကုန်သွားတဲ့အခါကျတော့ပစ္စည်းကဘုရားရဲ့ငုတ်တုတ်ကြီးပေါ်လာ ပေါ်လာတဲ့အခါကျတော့သူတို့မီးရှို့တတ်တယ်လို့ထင်မှဆိုလို့ထင်းနေယူပြီးတော့ထပ်ပြီးရှို့ကြတယ်အဲ့ဒီမှာတာမောင်တို့မီးလောင်သေးတယ်ဆိုတော့အဲ့ဒီအမားကြောင့်မို့လို့ပထမတော့ကတော့တမင်လှုပ်တာမဟုတ်နောက်တစ်ခါကျတော့တမင်လှုပ်တာကြောက်တာအမှုပေါ်မှာကြောက်လို့အလောင်းဖြောက်တာအဲ့ဒီမှာဒုက္ခရောက်သွားတာသို့သောပစ္စည်းကဘုရားကမသေးဘူးတမဘတ်အတွင်းမှာဆိုရင်တောင်ကြီးနဲ့ဖိလည်းမသေးဘူး လို့လို့ပါမသိဘူးဘာမှမထိခိုက်နိုင်ဘူးသူ့ဝှထားတဲ့ဝတ်သင်္ကန်းတောင်မီးမလောင်ဘူးလူကိုလောင်မှုဆိုတာဝေးကြီးနော်တမဘတ်တကိုးဟာအဲ့လောက်ထိအောင်ကြီးမားတယ်တမဘတ်တမဘတ်တမဘာတိဝိဖာရတကိုးလို့ခေါ်တယ်အဲ့ဒီနိရောဓသမဘဝင်စားတာအဲ့လိုအဲ့ဒီနိရောဓသမဘဝင်စားပြီးတော့ นิโรธธรรมบัคก็นี่ถ่าได้คําคนน่ะปัญญาภิญติสสา4ภาคโกติชิปีอัตวะเตยะฤกုံตัวได้ญาณภิเตอสินก็เปล่าเนาะไอ้นิโรธธรรมบัคก็ถ่าละได้ถ่าปีได้คํามาแล้วเว้ยผิดปอละแกผิดละได้ยุทธยาฤไอ้เฉยมาผิดละได้ฉุบตัวได้นันตยาฤ အဲ့ဒါတွေကိုပေါင်းယုံပြီးတော့ဒီတရားတွေဟာအခုလို့ဖြစ်ပြီးတော့အခုလို့ပြတ်သွားကြတာပဲလို့ပြန်ပြီးတော့ဝိပဿနာရှုတယ်အဲ့လောက်ပဲရှုလို့ရနော်အဲ့လောက်ပဲရှုလို့ရကလာပသမသနာနဲ့စုပေါင်းယုံပြီးတော့ရှုတာအဲ့လိုရှုပြီးတေတုဓမ္မေတုအနုပါယောရာဂနဲ့မချင်းကပ်ဘူးဒေါသနဲ့မဆုတ်ခွာဘူး တဏှာဒိဋ္ဌိနဲ့မိပြီးတော့မစင်စားဘူးတဏှာဒိဋ္ဌိနဲ့ကိလေသာတွေနဲ့နှောက်ဖွဲ့တာမရှိဘူးလွတ်လပ်တယ်ကိလေသာတွေနဲ့ရောထွေးတာမရှိဘူးနောက်ဆုံးမှာရှေ့မှာသိစရာရှိတဲ့နိဗ္ဗာန်ဆိုတာရှိသေးတယ်ဆိုတာကိုသိတဲ့အသိလေးနဲ့အဲ့ဒါနဲ့တည်းပဲအာယုံပြုပြီးတော့နေတယ်လို့ ရသဗျာဒီအနုပရတုတ်ကိုခုလိုခေါ်ပြီးအလုံးပေါင်းလိုက်တဲ့အခါကျတော့တမပတ်6မျိုးနဲ့ခေါ်တာเนาะရူပဝဆရဇံက4မျိုးအရူပဝဆရဇံက4မျိုးနိရောဓသမဘာထည့်လိုက်တဲ့အခါကျတော့6မျိုးဖြစ်သွားတယ်ဒါကိုအနုပုပ္ပတမပတ်လို့ခေါ်တယ်အစင်တိုင်းဝင်စားရတယ်သူက5မျိုးနဲ့သွားတာ ရှိကပညာရှိသူတော်ကောင်းတွေယန္တာပုဂ္ဂိုလ်တွေဟာမကြာခဏနေတော်ရသမဘာဝင်စားနေတယ်ဖလတ်သမဘာကျတော့စိတ်ကရှိနေသေးတယ်နေဗံကိုအာယုပြုပြီးတော့စိတ်ကရှိနေသေးတယ်ဇံဝင်စားတယ်ဆိုရင်လည်းဇံအာယုနဲ့စိတ်ကရှိနေတယ်နောက်အရူပဇဏီဝင်စားနေတယ်ခါမှလည်းစိတ်ကရှိနေတယ်တိမ်မွေးသွားတာပဲရှိတယ် နိရောဓသမဘာကျတော့စိတ်ပိုင်းဆိုင်ရာအကုန်လုံးပျောက်သွားတယ်။
Say, long of Shido. Shook the deaf general, I chip. Dabi Sina Jamala. I say, dear, pay out our own loop. Pay out of you, Belubian Yara, our own loop. Tamaluria, a little do yardly. Pay out our own. Belubian Bolaro, Mijima Veta, no? Yab only at Dilu. Say, Ben Sayari, go choke the hot. ပါကြံလုံးဆိုလို့ရှိရင်သူကရုပ်ကိုထိန်းတဲ့ရူပစီဝိတ္တိတွေဆိုကံရောက်ဖြစ်တဲ့ရုပ်ရဲ့အသက်လို့ခေါ်တယ်ရူပစီဝိတ္တိတွေကြံတယ်ကံတရားဖန်တီးပေးထားတဲ့ကိုငွေးကြံတယ်ကြံတဲ့ရုပ်တွေကလည်းမပြတ်မစီးပဲရှိတယ်စိတ်ပိုင်းဆိုင်ရာတွေအကုန်လုံးချုပ်သွားတယ်တိုးတော့မချုပ်ဘဲကြံနေတာအဲ့ရုပ်ပိုင်းဆိုင်ရာတွေကံစားရုပ်တွေကမချုပ်ဘူးကျင်း အဲ့တော့လူသေးတာနဲ့ပါကွာတော့ဆိုရင်လူသေးရင်ကံစားရုပ်ပါချုပ်သွားတယ်။ကံကြောင့်ဖြစ်တဲ့ရုပ်တွေအကုန်ချုပ်တယ်။အဓိကကတော့ဘာတော့ဆိုလို့ရှိရင်ရူပစီဝိတ္တိတွေဆိုတဲ့ရုပ်ကိုဆောင်တဲ့အသက်လို့ခေါ်တာအဲ့ဒီအသက်ပျက်စီးသွားတယ်။တဘာဝဝင်စားတဲ့အခါမှာရူပစီဝိတ္တိတွေဆိုတဲ့အသက်ကမပျက်စီးဘူး။ပြီးတော့ကိုငွေ့ကြံတယ်။သုံးမျိုးရှိတယ်။ လူသေးတယ်လို့သတ်မှတ်တာချက်သုံးမျိုးရှိတယ်ခုခေတ်ဆရာဝန်တွေတော့ဘယ်လိုပြောမှတော့မသိဘူးအသက်မရှိရင်သေးတယ်လို့လည်းပြောရင်ပြောမှာပါတခါတလေမှားပြီးတော့ဟိုထဲမှာရေခဲတိုက်တွေကနေပြီးတော့လှုပ်နေတာအဲ့ဒါတစ်ဆေချောက်တယ်ဆိုရိုက်သက်ခံရဗျာကန်ဆိုးကျင်တော့အမမသေးပဲနဲ့သေးတယ်လို့သတ်မှတ်ခံရပြီးရေခဲတိုက်တွေပို့တဲ့ဟာတွေရှိတယ်ဇာလန်းနေရေခဲတိုက်တွေမကဘူးမြေကြီးတွေမြုပ်တာတွေထိအောင်တ
ကျင်းစာထဲမှာဖတ်ဖူးတယ်လူတယောက်သေးတယ်ဆိုပြီးတော့မွတ်စလင်ဆိုတော့သူကချက်ချင်းချကြတာနော်ရေကြီးတဲ့မြုပ်တယ်တော်သေးတယ်ခတ်ထောင်ထောင်လေးမြုပ်ထားခဲ့တယ်ရေကြီးကလည်းခတ်ဖောက်သွားဆိုတော့ဟိုလူကလည်းလူငယ်လူရွယ်ဆိုတော့ငါးနိုင်လောက်ကြာတဲ့အခါကျတော့တတိဝင်လာပြီးတော့လူလွန်ပြီးတော့တိုးပြီးတော့ထွက်လာ ထွက်ပြီးတော့အိမ်လာတဲ့အခါအိမ်ကလူတွေကတဆေချောက်တယ်ဆိုပြီးကြောက်ပြီးတော့လက်မခံကြဘူးအဲ့ဒါနဲ့သူကသူ့ကိုသေးပြီးလို့သတ်မှတ်ပေးတဲ့ဆရာအုံးကိုတရားစွဲတယ်ဆိုတာအဲ့ဒီသတင်းစာတွေမှာဖတ်လိုက်ရတယ်တကယ်ဗမာပြည်မှာလည်းအဲ့ဒီဇာလန်းနေရှိပါတယ်ရှိတယ်ဒါကြောင့်မို့လို့ရှေးတုန်းကလူတယောက်သေးပြီးဆိုလို့ရှိရင်ခုနှစ်ရက်ထားတာအဲ့ဒီအတိတ်ပဲပြန်များရှင်းလာမလားလို့နော် ပြန်များရှင်းလာမလားလို့ရှင်းလာနိုင်တာတွေရှိတယ်မိမျိုးသွားတာတွေရှိတယ်ရှေးခေတ်ကတော့အကုန်မဆန်းနိုင်တဲ့အခါကျတော့သေပြီလို့ထင်မှတ်ကြတာတွေလွယ်မှာမှုတွေရှိတတ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကသေတယ်လို့သတ်မှတ်တာသုံးခုရှိတယ်အာယုဥတ္တမဝိညာဏအာယုဆိုတာရုပ်သက်ဇီဝိတ္တိန်တည်းဥတ္တမဆိုတာကံ့ညောင်ဖြစ်တဲ့ကိုယ်ငွေ အဲ့ဒီကိုငွေးရတယ်ပဲတကူလုံးအေးဆက်နေပြီမဲ့လို့နှလုံးသားလေးမှာနှွေးနေသေးရင်ကုရိယဇာတ်ကလည်းမှာတွေ့ရမလားနှလုံးသားမှာနှွေးနေသေးရင်ဒါအသက်ရှင်နေသေးတယ်လို့ယူဆအဲ့နှလုံးသားမှာနှွေးနေသေးရင်မသေးသေးဘူးဒီပြည့်နေရဘလောက်အေးနေနေနှလုံးသားမှာနှွေးနေသေးလို့ရှိရင်အဲ့ဒါကိုငွေးချမ်းနေသေးတယ်အဲ့တော့အာယုရဲ့ဥတ္တမဆိုတဲ့ကိုငွေရဲ့ อายุဆိုတဲ့ယုတ်စီဝိတ္တိနေတွေဥဒ္ဓမာဆိုတဲ့ကိုယ်ငွေဝိညာဏဆိုတဲ့စိတ်အဲ့ဒီသုံးခုကပြတ်သွားပြီဆိုလို့ရှင်တော့တည်တယ်လို့သတ်မှတ်တယ်อายุဥဒ္ဓမာစဝိညာဏယထာကာယံဇာဟန္တိမှာအပဝိတောတရတေတိနိရထံဝကလိန်ကရံဆိုပြီးမြတ်စွာဘုရားဟောထားတာရှိတယ်အဲ့တော့ဏိရောဓသမဘာဝင်စားတဲ့ခါကျတော့ အဲ့ဒီအာယုဥဒ္ဓမဝိညာဉ်ဆိုတဲ့သုံးမျိုးထဲမှာဝိညာဉ်မဲ့ချုပ်တဲ့အာယုဥဒ္ဓမနှစ်ခုချက်နေသူတို့ဆိုလို့ဝိညာဉ်တော့ချုပ်လို့ရတယ်ဉာဏ်နဲ့နှစ်ခုကချုပ်လို့မရဘူးဉာဏ်နဲ့နှစ်ခုချုပ်ရင်သွားပြီအဲ့ဒါဝိညာဉ်ကတော့အခုဏိရောဓသမဘာဝင်စားရင်ရအဲ့တော့ဒီစိတ်လေးကဘယ်ရောက်သွားတာတော့ဘယ်လိုလုပ်ပြန်ပေါ်တာတော့ဆို ဘဲမရောက်သွားတာမရှိဘူးသူ့ကိုစတော့လုပ်လိုက်တဲ့အခါအเจ้าမရှိလို့ရက်သွားတဲ့သဘောပဲရက်နေတယ်
A chong diang go yes hain thala di yi dwe chong yat thar. Na yi le tete ne dwa ni re na yi le yat thai yara li. Piyin dwa du piyan piro. A chong diang le go piyan te bhi lai lu shi piyan dwa piyan na wali. Ano do we. Tu wa a chong diang go kana phe lai de kha jara o. Sik li ya yat thar. Yat thar e di sik ha ba chong piyan po da le lu shi kona ga. Ayu ne utama na khushi ni lu piyan po da. Ayu utama ga ni ten chong thar. Upama li ya blu bhe thar hong lu shi. Shirunga biji phuri bari kakere doyari ma. Poyiro kurai bhi lai de era. No, manajai biji phuri bari kai shapa di idra jau. Ya tamini bari chete ka ma tene chete hao. Chete biji gong gong shiro shi. Eri biji gong gong liu piya li ne ong tha lai. Eri piya ong tha re. Biji gai liya manneti on shiit duha. Pya outa. Manneti jaro, eri pya liri u phe biro, bilong za li, yewo za liri ba liri te biro, pya mi pesan li li ne mo lai de ka, mi pyan ya. Shikhe ka alu tha. Nau ban jaro, mi long lu ne du de, mi jui mi jam ta ya di vai lai o ja. Shikhe ka ro, mi jui mi jam ta go tha le. Yama Tminche Sabi, Manager, Sending Piano Soviro, Pialine Obido Tara, I mean, Mijigalio. Manager, Dido Dido, I would, I went to Neti on Cane Era. Mio Sanjibo, no? Era Lue, Ruban Siwi Dinari, Sure Halea, Shini di Drejong, Eri Mijigane, Lazaran Dure. Show Siwi da li shi ni di yi dwe chong. Kona ka long za li di piyan te ro mi thok piyan ya de lu be. A di sik liya piyan ya de lu piyan. Tu wa ro lu bhi ma wun za lu shin dapha phe li. A di nya ta bong yong toa re piyan ma ja ro kapa ngay ha li. Sik gu boss lo ta ra kapa ngay ha li. E ra ja ro tama ba swa ane tu wa. Dalai deh kajar, bawa tak kupsi tuar. Atu bawa malay, atu bawa somi sobiro. Ati saya piampo lalu sendu ati rawe. Era le di bongsa melu maya. Shoshi ni dulu sih, rupa zivi dengeri sih de. Rupa zivi dengeri sih di dua jam. Eri yogo mibiu biro nanti ha piampo lu yare. Da, tawa wajar. Shoti le sih de. Risani wajshade. Ada lusin har, sabi mah, no? Lusin har. Ayo, ku niroda tu bapa kan di tabi deka mah, niroda tu bapa ku insare, biro thalai de. Eri nau mah, biasa ya, ni kongjo ni ne, sendari bodra, lu cimuan nau so. Siangkot tambe kui tama orang mana uria. Watay pado, parmi pado, riat we, tilat we. Jemnya ada di lama ada di suai tadi biro titan tiang yau tuar hatari bautra deh. Tamari ia malay ber titan tiang yau tuar. Jemnya ada jenya ia malay ber titan tiang yau deh. Jemnya ada wimodi sere dia malay ber tari bautra hatotai tiang yau deh. Hatotai tiang yau deh ada religion yang pada bi. Tila, tamari, pienya, wimoti. Ari lemyo ha, taribod ha, trate ko yao tu ulo. Pyo nai ne re. Nao, yasa pya ga. E pyo me sonu shi ye ne. Taribod ra ha, pakawa do, po do. Yasa pya ye ta, asip shite. Ta sura, tata yao la pe yao daru ne pyo ni jao me. Ora do. Yasa bhyaya ye jima pshipware taasura. Jima pshipware taasura. Yasa bhyaya diya holu. Sienema pshite diya gu naya lu pshilu thale taalu kholaita. No? Mukha do sa do.
ခန့်ရင်းမှာမွေးဖွားလာသူလို့ဒီစကားကတော့သူတို့အိန္ဒိယနိုင်ငံရဲ့တမိုင်းကြောင်းကိုတိမယ်ဆိုရင်အဲ့ဒီအတုံးကိုတုံးထားတဲ့ဆိုတာကိုသိရပါမယ်ပြမင်းတွေကသူတို့ဟာဖြမာရွက်ခန့်ရင်းကမွေးတာပါလို့ပြောတာသူတို့ကဖြမာရဲ့ပါဇက်ကမွေးတာတဲ့တမနာတွေကြတော့မပြမာရဲ့ချေပမိုးကမွေးတာတဲ့ เนาะจันเนี่ยหลุดดูก็มวยราชื่อเดโหอ้าวซ้องก็หลุดเนี่ยดิตรุเนี่ยอยู่ซะตรุจ้ะรอพญามาเยปะสักก็มวยราเดไอ้ตรุแท้มาแล้วอัตตันจะอเมญซ้องซะก็พญามาเยข้องก็มวยเลยสุบิลุเตยเดอกองซ้องเนี่ยอยู่ท่าล่ะตรุไอ้นี่มามุขดอสาดอพญามาเยปะสักก็มวยเลยสุ ရသော်ဘုရားကအဲ့ဒါနဲ့ပတ်သက်ပြီးဟောထားရှိတယ်သူတို့လည်းထုံးစံတိုင်းမွေးကြတာပါတဲ့ဒါတွေထင်ရှားနေရတဲ့သူတို့ဂျမမင်းရဲ့ပါဇက်ကမွေးတယ်ဆိုတာဒါဆော်ကားပြီးပြောတာပဲနဲ့ဆိုပြီးခြေပါတယ်ဒါနဲ့ပတ်သက်ပြီးရသော်ဘုရားခြေပါတာရှိတယ်ဘုခတော်စာတော်ဆိုတာအဲ့ဒီအသုံးမျိုးသုံးတာဒီနေရာကျတော့ဘုခတော်စာတော့ခန့်ရင်းကမွေးဖွားတယ်ဆိုတာတခြားမဟုတ်ဘူးမြတ်စွာဘုရားကနှုတ်တော်ထ
တရားတို့ တရားမြတ် ရလာတယ် ဒါကြောင့်မလို့ မုခတော် ဇာတော် သူတို့ပြောသလို ပြောလို့ရတယ် ဆိုတဲ့အကြောင်း ဓမ္မဆို တရားကြောင့် ဖြစ်ပေါ်လာတဲ့ ပုဂ္ဂိုလ် ဖြစ်တယ် ဓမ္မနေမိတော် တရားက ဖန်တီးတယ် ဒါကြောင့်မို့ ဓမ္မဒါရောတရား ဆိုတဲ့ အမွေကို ယာယီသူ ဖြစ်တယ် နော် အမိသဒါရော အမိသ ဆိုတဲ့ ပစ္စည်းမွေကို ယာယီသူ မဟုတ်ဘူး လို့ တရိပုတ္တရာကို ချီချု ခုံပြု ပြီးတော့ ပြောမယ်ဆို ပြောနိုင်တယ် ဆိုပြီး နိဂုံးကျုပ် အနေနဲ့ မြတ်စွာဘုရားက တရိပုတ္တော ဘိက္ခွေ တထာဂတေန အနုတ္တရံ ဓမ္မစက္ကံ ပုတ္တိတံ တမ္မတေဝ အနုပ္ပဝတေတိ ဒီစကားနဲ့ အဆုံးသတ်လိုက်တယ် ယန်းတို့ တရိပုတ္တရာဟာ မြတ်စွာဘုရား လက်ပတ်ဖြစ်ပေါ်စေတတ်တဲ့ အကောင်းဆုံး ဓမ္မဆက် တရားအသိ တရားဉာဏ်ကို ဓမ္မဆက်လို့ဆိုတဲ့ ဒေသနာဉာဏ်ကို သူဟာ ကောင်းကောင်းကြီး နောက်ကနေလိုက်ပြီးတော့ ဟောနိုင်တယ် ဖျားဟောသလို ကောင်းကောင်းကြီးလိုက်ပြီး နောက်ကဟောနိုင်တယ် လို့ပြောတာ နော် မြတ်စွာဘုရား တရားဟောသလို သူ ကောင်းကောင်းကြီး နောက်ကနေပြီးတော့ လိုက်ပြီးတော့ ဟောနိုင်တယ် ဆိုရင်တတိရှိတယ် ဖျားရဲ့ လက်ကျ တထောက်တပြည့်ကြီးပြီးသားတယ်ပေါ့ဒါလို့ဆိုလို့ကျန်တဲ့ကိုယ်တော်တွေကဖျားအဆင့်လိုက်ပြီးမဟောနိုင်ဘူးသူကမြတ်စွာဘုရားဟောတဲ့တရားကိုမြတ်စွာဘုရားလိုနီးနီးပေါ့အဲ့ဒါလိုလိုက်ပြီးတော့ဟောနိုင်တယ်လို့သာရိပုတ္တရာနဲ့ပတ်သက်ပြီးမြတ်စွာဘုရားခုံပြုစကားဒီလိုပင်ကြားတယ်တရားနာကြတဲ့ယဟန်တွေကအတ္တမနာတေဘိက္ခုဘဂဝတောပါတိတံပိဏ္ဏတုံမြတ်စွာဘုရားဟောပြောချက်ကို ဝန္တာအာယသာဓုအနုမောဒနာပြုပြီးတော့လက်ခံကြတယ်လို့ဒီလိုဆုံးသက်ထားတယ်ဒီတုတ်ကိုတရားချက်ခင်သူတော်စေပရိသတ်ပေါင်းတို့အနုပရသုတ်တံဟာရှင်သာရိပုတ္တရာရဲ့အယီချင်းတွေကိုထုတ်ပေါ်တဲ့အနေနဲ့တကယ်စစ်မှန်တဲ့သူ့ရဲ့ပညာအယီချင်းကိုအများမသိတဲ့ပညာအယီချင်းကိုမြတ်စွာဘုရားသိအောင်ရှင်းလင်းပြောပြတာဖြစ်လို့ရှင်သာရိပုတ္တရာရဲ့ဂုံအယီချင်းတွေပညာကို ချင်းညိုလေးစားကြရသဖြင့်ဝန္တာအာရဖြစ်ကြပြီးကုသိုလ်တရားဖြစ်ပွားနိုင်ကြပါစေကုန်သတည်းအာရုအာရုအာရုရှိတဲ့ချာရအောင်အလုံးအယုံပြုပြီးတော့ အရှင်ဖေယဖျားတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတမ်းကြလျက်ဓမ္မသဖြင့်စင်ကျင်းပါပြုလုပ်ကြ၍အဘဒဒါနာ ธรรมดานาเตยอลุรโกเปลุจะบากุนอี
ယောသင်လေးမြတ်စွာမမတ္တသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတဝဝုထုအစုစုရုပ်ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်အစုစုသည်နိဗ္ဗာန်ချမ်းသာ၏ အကြောင်းထောက်ပံဖြစ်ပါစေတည်း။ဤကောင်းမှုဤအဖို့ပါကကိုအမိအဖာအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်ပြမသတ္တဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြင့်၍ ကိုယ်စိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း။